ကျွန်ုပ်ဒီဒီရန်ကင်းกว่าချမ်းသာရပါလို့ဒီစိတ်ချင်းရဲ့ချင်းကင်းရပါလို့ဤကိုဆင်းရဲ့ချင်းကင်းရပါလို့ဤကိုဝန်ကိုတာကိုခန္ဓာချမ်းသာစွာမွေးမြူနိုင်ရပါလို့ဤကျွန်ုပ်ဤမိဘနှစ်ပါးဆရာသမားအားလုံးညာတကာမိတ်ဆွေအားလုံးတရားကျင့်ပေါ်များအားလုံးဘီရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေဤရန်တွင်မှမိတင်းနေထိုင်ကြသောယောဂီသူတော်စင်အားလုံးဤရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေဤရန်တွင်မှမိတင်းနေထိုင်ကြသောရဟန္တာမင်းအားလုံးသူတော်စင်အမျိုးသားသူတော်စင်အမျိုးသမီးအားလုံးဘီးရကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေကျွန်ုပ်ဤပစ္စည်းလေးပါအလုဒ္ဒယကအလုဒ္ဒယိကမှာအားလုံးဘေးရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေကျွန်ုပ်ဤကိုယ်ဆောင်ရအောင်ဤကြောင်းတိုက်တွင်း၌၎င်းဤအိမ်တွင်း၌၎င်းဤခြံကြီးတွင်း၌၎င်းဆောက်လျှောက်ကြကုန်သောဒေဝတာနာအပေါင်းဘေးရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေသရှိကြမှာဘုတ္တဝါပေါင်းဝင်သက်ထွက်သက်ရှိကြကုန်သောတတ္တဝါပေါင်းအလုံးစုံသောတတ္တဝါပေါင်းပုဂ္ဂိုလ်အပေါင်းရုပ်ကံလပါရှိကြကုန်သောတတ္တဝါပေါင်းအမျိုးသမီးအပေါင်းအမျိုးသားအပေါင်းအရိယသူတော်စင်အပေါင်းအရိယမဖြစ်သေးကုန်သောပုဂ္ဂိုလ်အပေါင်းညတ်ဓမ္မအပေါင်းလူသားအပေါင်းအပေပုံသားအပေါင်းဒီရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငွေးမြူနိုင်ကြပါစေကိုယ်စိတ်ဆင်းရဲခြင်းမှကင်းလွတ်ကြပါစေရရှိပြီးသောဂုဏ်သိမ်းစည်းစိမ်ဥစ္စာများလည်းမယုတ်လျော့ကြပါကလေးကိုယ်ပြုသောအမှုတန်းခံစားစံစားရသည်ဒီပါကအရှိအယနဲ့ရှိကြကုန်သောအလောက်ရရနဲ့ရှိကြကုန်သောမြောက်ရရနဲ့ရှိကြကုန်သောတောင်ရရနဲ့ရှိကြကုန်သောအရှိတောင်တော့ရရနဲ့ရှိကြကုန်သောအနောက်ရောက်တော့ရရနဲ့ရှိကြကုန်သောအရှိမြောက်တော့ရရနဲ့ရှိကြကုန်သော
啊，那长得也乃是家公路，哦，也乃是家公路，啊，这也乃是家公路。但是家嘛，不得多包，问得出的是家公路得多包，啊，龙种路得多包。不过吧，修炼的把世界工作带着吧。阿牛的米包，阿牛的阿包，阿里亚杜罗的阿包，阿里亚没皮的工作不过吧，那边马包，刘的阿包。阿伯帮个阿包，李阳经过强大家吧子，谁先也进给你吧子，姑先也进给你吧子，姑我姑的姑看的，强大多没有人家吧子，姑谁先也进嘛给我家吧子。假使比到空定自然偶三年嘞，没有要钱话在这里。故比到牡丹、康山、三山也都举办了。啊，这不会。啊，不会是。细细的面，俺俩俩在家不啦？冬天干的话，阿冷。把眼闭，精神萎，年一家吧子。啊，这不会。哦，不会是。细细的面，难道是假的啦？人民大道啊，都。不管两边精神为您一家吧呗。